ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်စွေဓမ္မယုံပေါ်တွင်20ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူသောကိန်းသူကိုပမတုတ်အမတ်1ကိုအကြောင်းကိုသိရမည်တရားတော်အာရမတရားနာကြစကားဓမ္မတွေကိုအကြောင်းကိုစဉ်းစားရမယ်။ကိုအကြောင်းကိုစဉ်းစားရမယ်ဆိုတဲ့ရှင်းဥစွာမှတ်ရမယ်နော်။ကိုအကြောင်းကိုစဉ်းစားမယ်ဆိုလို့ရှိရင်ကိုဟာဘယ်နဲ့ပြင့်နေတယ်ဆိုတာကိုတွေးရမယ်နော်။ဘယ်လိုများပြင့်နေတယ်လို့မေးတဲ့အခါကျတော့မှဓမ္မတွေဘယ်ဘဝကလာကြသလဲလို့မေးလို့ရှိရင်မသိပါဘူးဖျားလို့တပွဲလုံးဖြေကြဘယ်ဘွားကလာကြတယ်လို့မသိပါဘူးဩမသိတဲ့စီကလာကြတယ်ဒါကဘာဘယ်ကလာပါလဲခက်လိုက်တယ်ရှင်ကိုလာတယ်လားကိုလာတဲ့နေရာလဲကိုမသိဘူးဆိုတဲ့အဓိပ္ပာယ်ကလည်းဘယ်နဲ့ဖြစ်နေကြတာတော့လို့မေးလိုက်ရှင်ဖျက်မသိလို့မသိတာရှင်းရပါတယ်ဖျားဆိုတာဒါပဲဖြေဆုံးပါပဲကောင်းပြီဒကာဓမ္မတွေဒီဘုရားကသုတေမနေသိလုံးလို့ရှိရင်ဘယ်သွားကြရမှာတုံးလို့မေးပြန်လို့ရှိရင်လည်းမသိပါဘူးခရာပဲဖြေရပါဘောခက်လိုက်တဲ့ဖြစ်ချင်းဘယ်ကလာလို့ဘယ်သွားရမှာမသိဘူးဆိုတော့စကားတော့အယုတ်ဆိုးတာတော့ဖြင့်ရှိမှာမဟုတ်ဘူးဘုရားကဘယ်ကလာလို့ဘယ်သွားမှာမသိဘူးလေဘယ်နဲ့ဖြစ်နေကြတော့မသိလို့ပဲဘယ်ကလာလို့ဘယ်သွားရမှမသိဘူးဆိုတော့မောင်ကိုတို့လူစုတော့ခက်နေပြီကွာဘယ်ကလာတော့မေးရင်တော့မသိပါဘူးခင်ဗျာဘယ်သွားရမှာတော့အမလည်းမသိတယ်လည်းပေါ်လာကြည့်လားခုကမောင်ပေါ်မသိတယ်ကပို့ပေါ့နေပြီဓာတိဘွားရင်လာလို့ဆိုတော့ချင်းဖြင့်နောက်နောက်တုံးဘွားတွေကလည်းမသိရကလာပြီးမသိရကြီးသွားနေရတာပဲဆိုတဲ့အိဗယ်ချင်းလင်းပြီးဒီကလာနေတော့တယ်အဲ့တော့ဒကာဓမ္မတို့ဒကာဘုန်းကြီးကပဲဆက်မေးပြန်တယ်တဲ့ဓမ္မဒီဓမ္မဗရမလာတဲ့ဒကန်းတယ်မာလေးကုမာရီတို့ဝတ္ထုကိုထောက်လိုက်လို့ရှင်းရင်လည်းသိတာပါတယ်သိရမှာဒကာဓမ္မတွေမသိဘူးလားလို့မေးလို့ရှင်းဘယ်နဲ့ဖြေကြသိရမှာတော့အသိတာဩသိရမှာတော့သိတာသိတာတစ်ချက်ကတည်းကရှိတာပဲဘယ်ကလာမှန်းလည်းမသိဘယ်သွားမှန်းလည်းမသိသိရမှသိရလားဆိုတော့သိပါတယ်ဖရာဆိုတော့သိတာကလည်းအမှန်သားပဲခဏကြီးရတဲ့သိရမယ်ဆိုတော့သိနေကြနော်သိပင်သိညာတော့လေတဲ့မသိတာလေးတစ်ချက်ကရှိနေပြန်သိတဲ့အဲကမသိတာလေးတစ်ချက်ကဒကဝရုံမောင်ကိုယ်တို့ခမောင်တို့ရှိနေသေးတယ်သိရမယ်ချိန်ကာလသိကြရလားလို့မေးပြန်တော့ဩဒါဖြင့်ဒကာဓမ္မတော်အချိန်လာမသိတာသိရမှာတော့သိတယ်ဆိုတာရှင်းနေဒါဖြင့်ဒကာဓမ္မတော်ပြန်မေးပါဦးဘယ်ကလာကြသလိုဘယ်သွားကြမှာသိရမှာတော့သိရလားအချိန်တော့သိကြရလားဒကာဓမ္မတွေဒီလိုခမည်းတော်ကျွတ်တို့မှာဖြင့်ခက်ပြီးဒီကလာနေတာကအင်းဘယ်ကလာမှန်းမသိဘယ်သေးစုဒီမနေ့သေးလုံးနဲ့ခါကြလို့ချင်းဘယ်သွားရမှန်းမသိသိရမှာတော့လေခန္ဓာရရဲသိရသိရမှာချိန်ကာလကြည့်လိုက်ပြန်တော့မသိပြန်ဘူးတဲ့ဒါဖြင့်ဒကာဓမ္မတို့ဒီလိုလုပ်ကြကြတော့ဘယ်ကလာတယ်မသိတာတော့ဖြင့်အသာထားဘယ်သွားရမယ်ဆိုတော့သိဖို့ရအလုပ်ကတော့လုံးမယ်ဆိုရင်ရတယ်ဘယ်သွားရမယ်ဆိုတော့သိသိတဲ့အလုပ်ကတော့လုပ်ရင်ရသေးတယ်ဆိုတော့အင်းဒီနည်းလေးတလန်းတနည်းပဖို့ရှိသေးတဲ့အတွက်ကောင်းကောင်းသေးတော့တယ်ဆိုတဲ့အဓိပ္ပာယ်လေးရသေးနော်အဲ့ဒါလေးလို့လုပ်ကြလိမ့်မယ်ဒကာဓမ္မတို့ဘယ်လိုလုပ်ရမှာတော့မေးတဲ့အခါကျတော့နာရာမသိလို့ရှင်သွားရသိဖို့အလုပ်သေးတခုတော့ကျွတ်တော့လုပ်ထားရမယ်သွားရသိဖို့အလုပ်ကလေးတခုတော့ဘာပါလိုက်လုပ်ကြရမယ်လို့ဆိုတဲ့ဥစ္စာဒကာဓမ္မတို့
အလွန်ရန်ကိုပဲအရေးကြီးပါတယ်ဆိုတော့မှတ်ထားစမ်းပါဦးသေတော့မယ်ဆိုတော့စာလုံးဆုံးရင်ကံကမ္မမေဂရိမေသုံးပါးတဘာဝထင်ရတယ်လို့ဆိုတော့စိတ်ဓာတ်သူကျွယ်လို့ကြတော့စိတ်ဓာတ်သူကျွယ်လို့ကြတဲ့အခါကျတော့ရှင်းဖြင့်တဲ့ဒကာဓမ္မတို့သူတို့ဒီကားလို့ရှင်ကိုခိုင်းလုံးတဲ့ဝိပဿနာပညာမဲ့ပညာတွေအလုတ်ကိုလှုပ်ထားလိုက်တဲ့အတွက်ဒီကသစ်ပင်ဆောင်ကအမျိုးမျိုးအဆောင်နဲ့နှက်တွေကစိတ်ဓာတ်သူကျွယ်သင်သေးတော့မှာပဲသီလတော်စေတော်ပဏိဝိသုဒ္ဓတာဆိုတဲ့အတိုင်းမင်းဒီကားလို့ရှင်သီလလည်းပြည့်စုံတယ်စိတ်တောင့်တာတိုင်းတောင့်တာတိုင်းပြည့်စုံနိုင်ပါတယ်ဒါကြောင့်မင်းဒီကလည်းစัจจရေမင်းယူပါစัจจရေမင်းယူပါလို့ဆိုတော့စိတ်ဓာတ်သူကျွယ်ကဥဝရေတံပိအနိစ္စံလို့ပြောလိုက်တံပိဆိုစัจจရေမင်းမင်းသိစိတ်ဒီလေးအကယ်ရအောင်ယူရင်ရပါတယ်တံပိထွေရတံဖြစ်တဲ့စัจจရေမင်းသိစိတ်ဒီလေးအနိစ္စံအနိစ္စပဲတံပိဆိုစัจจရေမင်းသိစိတ်ဒီလေးဒုက္ခံဒုက္ခပဲလို့သံယုတ်ပါဠိတော်များလာထားတော့တံပိဆိုစัจจရေမင်းသိစိတ်ဒီလေးနတ္တနတ္တပဲမဟာယတံတို့တရားကိုဘာယပယ်သမိတ်တန်းသွားမယ်ဆိုတော့ဒါရင်ငါပယ်သွားမယ်လို့ဆိုတော့သူသေးမကိစ္စလာပြောနေကြတာဒါရင်ပယ်ပြီးချုပ်သွားမယ်လို့ပြောတော့သူသေးရမှသိတယ်သွားရမယ်ကိစ္စသူသိဒကာဓမ္မတို့ဘာသိပါလဲဩဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေလည်းဟွန်ဒီနည်းရှိတာပဲလို့ဒီချက်မှာအောင်မြင်ကြရမယ်။နေရှိတယ်နော်။နေရှိတယ်တဲ့။ဘုရင်ကမေးလိုက်တော့ဓမ္မတွေပဲကလာကြသရုံဆိုတော့ဘယ်နဲ့လဲ။မသိပါဘူးခင်ဗျာတဲ့။အင်းဒီဘဝသုတေမေသေလုံးလို့ရှင်ဘယ်သွားမှာတော့လို့မေးပြန်တော့လေ။အဲ့ဒါဓမ္မတွေသိတဲ့နေလုံးမထားလို့မသိပါဘူးခင်ဗျာလို့ဆိုတဲ့အသေးပဲရ။ဘာလုံးမထားလို့ဗာလိုက်သိတဲ့နေလုံးမထားတဲ့တွေ့တဲ့ဒကာဓမ္မတွေမသိပါဘူးဘုရားတွေသာများနေတော့ဟောတရားမှာတော့သိရချင်းလေးလည်းမသိကြသေးသွားမယ်လမ်းခေးကိုလည်းမသိသေးဟာသိအောင်လုပ်တဲ့နေကျွတ်လို့လှောက်ထားဖို့အရေးဟာကျွတ်တို့အရေးပဲဆိုတာဒကာဝရမောင်ကိုတို့ဖြမောင်တို့ဒကာသစ်တို့ကိုမှတ်ကြမှာဒါဖြင့်ဒီဥစ္စာသိရမှသိရလားလို့မေးတော့ဒကာဓမ္မတွေကဘယ်နဲ့ဖြေလဲသိပြီဒီကာလဒကာဓမ္မတို့ဘယ်သွားရမှာတော့ဆိုတော့မသိဘူးလို့ဒကာဓမ္မတွေကတရားတော်လုံးမသုံးလိုက်ပါလေအဲ့ဒါသိအောင်လုပ်လို့ရှင်းရင်လည်းသိပါလေရှင်းမလားသိအောင်လုပ်တဲ့ပုဂ္ဂိုလ်များဒီကံนี่ကြတော့ဟိုဓမ္မဗရမလာတဲ့ဥပဒ္ဒကကြီးတွေများထောက်ကြည့်တဲ့အခါကျတော့ဒုတိယနာပြေကယထာကလာဆိုင်နေတယ်ဘာဝိန္ဒကလာဆိုင်နေတယ်ရသားတွေကစိုက်နေတယ်ရသားတွေကကြွေထားလိုက်ပါသူထားလိုက်ပါနဲ့ဒေခဏီများဘူးကမမခေါ်ကြဘူးလားဗျာဟေးရကြပါဦးရကြပါဦးလို့အောက်ကနေမအော်ရဘူးလားအဲ့ဒီအော်ရတဲ့နေရာဌာနသာသမီတွေကတော့မအထင်လွဲလို့အဖေကြောင်ကရမ်းမပြောပါနဲ့လို့တောင်းတောင်းမှန်ကြသေးတယ်ဟာငါကရောင်ကရမ်းပြောတာမဟုတ်ဘူးရသားတွေကသူထားလိုက်ပါငါထားလိုက်ပါဆိုတော့သူကွာရမယ်လမ်းသိနေတာဘူးဗျာဟဲ့သူတွေသွားမယ်လမ်းလည်းသိတယ်ဘုရင်ကစိတ်ဓာတ်သူကျွယ်တို့ကြားရလဲနိဗ္ဗာန်သွားရမယ်လားဒီအနိစ္စတွေမလို့ခြင်းပါဘူးဒိဋ္ဌနိဗ္ဗာန်သာလို့ခြင်းပါတယ်ဒိဋ္ဌနိဗ္ဗာန်စီသာသွားပါမယ်ဆိုတာလဲသင်္ချာပိဋကလာနေတော့ဩသူဒီဘယ်ကလာခဲ့တာတော့မသိညာတော့လဲဘယ်သွားရမယ်ဆိုတာတော့သိအောင်ဒကာဓမ္မတို့လှုပ်ထားဖို့သင်ပါတယ်သွားရမယ်ခရီးကိုလှုပ်ထားဖို့တော့ဖြင့်မလျှော့ကြနဲ့နော်ကိုလှုပ်ရင်ကိုရတာပဲကိုယ်လုပ်ရင်အဲဒါကြောင့်အဲ့တော့ခွန်ကြီးကဒီဒကာဓမ္မတွေသုံးပါကျင်တာကဩဘယ်ကလာမှန်းလည်းမသိဘယ်သွားရမှန်းလည်းမသိသိရမှာတော့သိရလားဆိုတော့သိပါတယ်အချိန်သိပါရလားဆိုတော့မသိဘူးတဲ့အခုဒကာဓမ္မတွေဥပဒနာလုံးဒါနသီလတွေကြီးကြဲကြဲကဲငါလည်းသိတော့မှာပဲသုံးမှာပဲကျဲမှာပဲဒါနသီလတွေလည်းလောက်ရလိမ့်မယ်ဝိပဿနာမဉ္ဇဉ်ဆိုင်အောင်လဲလုံးဝလိမ့်မယ်လုံးဝလိမ့်မယ်ဆိုတော့ဓာရီကိုဒါနလည်းတွန်းတွန်းကြဲကြဲမလုပ်ဖြစ်သီလလည်းအင်းမြဲအောင်မလုပ်ဖြစ်ဝိပဿနာလုံးကြီးကြဒါနလည်းချိန်ယူပြီးဒီကရနေတာဒီဒကာဓမ္မတို့သိရမှာကအချိန်သိကြရဲ့သိရမှာတော့သိတယ်နော်အချိန်ကြတော့
อ๋อดาเป็นเตยมาติบิเฉิงไม่ติดาเนี่ยดาน่ะเลยยังไม่รู้ทีละแลท่องจําไม่ทราบอุปาทานะเอาติโกละจุนๆเจเจไม่รู้เพิ่นนี่ดาแกรมะนี่กูมาหูยีมาผิดจีจีเลยรู้สู่จักบาดุเออกูก็มองบาผิดจีบาเลยมาผิดจีจีเตยมาก็ไม่ติดูละติดล่ะบาเฉิงนี้จะเปียนเนาะ เออเชิงนี้ไม่ตีดันนะเพียงสัญญาเลบิกาลตายตมิชีวายเนี่ยเชิงนี้คงคําไปได้กาลดานะเยยะไม่ต้องทีละเมียๆไม่ทราบดีไหนเป็นเนี่ยสมราอุปาทานะฤกษ์สุรากุระดะกะธรรมฤกษ์จองไปจองไปลงนี่ล่ะอ๋อดิเชิงนี้ไม่ตีดันเนี่ยดะกะธรรมฤกษ์ฤกษ์แล้วเพียงไม่เนราไปไม่มาหุฤกษ์ปูเนราไปแล้วสรุปเช่นไม่รู้ป่ะ ถ้าอย่างเค้าเนี่ยรู้เตยอัธรุปุญญ์เจเจဖြစ်ပြီးဒီကာလာသွားရလမ်းဖြီးအတိကြီးသိခြင်းရလို့ရှင်းဖြင့်ဒီမရဏနှုတ်တိကလေးလည်းမှတ်တာပါဆိုတာကိုလည်းမှတ်ရတယ်နော်ငါဒီမုတ်ချက်တေးရမီအချိန်ပိုင်းသာလူတော့ဒီဆိုတာလေးအမြဲဆုံးတွင်ငါဒီမုတ်ချက်တေးရမီအချိန်ပိုင်းသာလူတော့ဒီငါဒီမုတ်ချက်တေးရမီအချိန်ပိုင်းသာလူတော့ဒီသဘောကျ มุขชาติเตมาหมดล่ะอฉิงก็ไปหลุดออกหมดล่ะเอ้ดีกาธรรมฤดีกาเลยเชิญลุงเงยฤดีมาแล้วบาก็หลุดออกไม่ใช่เออดีฉิงไม้อตั้วมาจตุฤดีกาเลยสุเลยเชิญมณีก็ပြောตะโลตุกังตวายันปี้ซวตุกังลดเตเนียฐานะดีบัวตาหยอกคําเมนอกไม่หยอกอ๋อจูซะมาเลยสุราดีตุกังตวายันจูซะมาเลยสุราก็แล้วมณีก็ပြောแกบาเร ဒါကြောင့်ဒကာဓမ္မတို့ငါဒီမုတ်ချက်တေရမီအချိန်ပိုင်းသာလို့တော့ဒီဆိုတာကိုကိုကိုနှလုံးသွင်းဖို့ပြောပါတယ်။ဟာအချိန်ပိုင်းသာလို့တော့လည်းရှင်မြန်မြန်ကြိုးစားလိုက်မှာပဲဆိုပြီးကာလသွားရလမ်းခေးသိအောင်မြန်မြန်ကြိုးစားလိုက်မှာပဲဆိုတော့ဝရိယရည်ပြင်းထန်လာပါလိမ့်မယ်နော်။ကဲသုံးပါလို့ဆိုကြကြမအောင်ကဲ။အင်းဒကာဓမ္မတို့ကိုယ်တိုင်ပဲကိုရှင်းကြရလား။ငါဒီပါတယ်တော့။သိမှာတော့သိချာချာပဲနော်။
sa panita adasiwa dreida sa tabi meju parayana lu. Ngere bagula teya mabe kwara. Mandara, jire bagula teya mabe kwara, no? Jeeva la yesa panita re, lumai tele te mabe kwara, lupinya shiri wo? Adasiwa dreida sa re, sinya sa go? Ne, tujwe re wo? Tabi meju parayana re. เตมินสิมาตั้วปีขณะกุเนี่ยคนเสร็จจะอย่ามาอยู่บาเวเตมินละจวนก้องเส้นอัจจะอย่ามาอยู่บาเวสรุปเตจะจะเอออะไรอย่างดีแท้มาอกูပြောได้ช่องอยู่ได้ဖြင့်ไม่มีอะไรบ่าวเมเรบ่กูละบาบาได้จี้ได้บ่กูบ่บาบาได้ไม่ได้บ่กูละไม่มาได้บ่กูบ่จิติปาจะได้บ่กูบ่จิติจั่วว่าได้บ่กูบ่ บาเวปาปาดิช่องอยู่ว่านอกซ้อมไปเตมินก้องเส้นอายะมาอยู่เว้ยเตมินกูเอ้อล่ะจ้ะเตมินนี่ก้องเส้นอายะได้บัวนี่ก็เมียลงลูกสการะมะรู้ตอบิตัมเวเตมินสัพพะวะปะဖြစ်ဖြင့်จตุอลุภะช่องบ่าတော့มั้ยสุภิริกาละสการะมะรู้เตติช่องมั้ยเนี่ยสิทธิ์ตุจวยเร็วลูกเอ้อโลกะสิทธิ์ใหญ่เนี่ยก้องเดชะจีเว้ย นิพพานน่ะเรียนก้องเด๋สุดแล้วอธิบดีเมียวย่องสการะกูตั้วอ่ะลั้นกูตีท้ายอ่ะอ๋อบุญเจ้าสการะมะนี่ธรรมะติละตมราอุปัตตนะนี่อกุญจูซ่าย่าတော့มั้ยสุดแล้วสาญาณนี่ขอบาเลยชิมนี่เนาะแกล่ะเนี่ยสการะมะนี่กูเตียก็งานนี่จ๋าแล้วบุญนี่ก็เตียขอนี่ล่ะเว้ยเตียเตียมีเฉิงแม้งตาหลุรอดดีสุดแล้วกูนะลงต้วยจ๋าบานะลงต้วยได้ขาจ๋าพะเนี่ยก็ กายลายะกริติเดอลุโกนิพพานอรหัตโตกริตุตะนี้ก็เลยပြောแก่นะนิพพานนี้ยานะปกโกรุอีลายะกริสุดาเลยပြောแก่เดเอ้อกริเมียอองสการะมะรุนิพพานมายาเดธรรมะตุกติยาอองตุติกะเนปิติกะละออกเปียนมะเลยเวเนนิพพานกูอองมะลุโกพึ่งเดกันนี้มาตวายะลังคียะถาเดกะขอตะโลนิพพานอายุปิฏฐานตะโลสการะมะรุดีเด ကျိုးစားရမှာပဲ။ဒါဖြင့်အချိန်ပိုင်းတွင်ကျိုးစားရမှာပေါ့။ခင်ဗျားတို့ကဘာပဲလို့တော့
မာဒီမုတ်ချသေးရမည်ချိန်မင်းသာလိုတော့သည်ဒါပေမဲ့ဒီချိန်မင်းလေးအတွင်းမှာပဲဒကာဓမ္မတို့ဘာလို့ရမှာလဲကြိုးစားရမယ်ဥက္ကမောင်ရေလာရသိဖို့ကြိုးစားရတယ်ဘယ်ချိန်ကြိုးစားရမှာပဲဒီချိန်မင်းလေးအတွင်းမှာဒါပြန်ဘုန်းကြီးပြောနေကြစကားတိုင်းဒကာဓမ္မတွေသုံးရလို့ရှင်းပြအသေးကမဥပဲနဲ့ညံကဥအောင်လုပ်လိုက်ပါအသေးကမဥပဲနဲ့ခန္ဓာကိုယ်ကြီးအသေးပဲကြီးတခါလဲကိုင်းနေပါတယ်ညံကတခါလဲဒကာဓမ္မတွေကအဲကိုင်းတာမင်းကိုင်းတာတော့ကိုင်းတာပေါ့ကွာတခါလဲကိုင်းခါမကွာနောက်ကိုပြင်းဒီမင်းခွန်ဆက်တယ်လို့မလုပ်တော့ပါဘူးဆိုတော့မသေးရမှန်ပြိနိဗ္ဗာန်ကိုဒကာဓမ္မတွေဒါကြတဲ့မရောက်ရောက်ကျူးစားရမယ်ဆိုတာသဘောပါမသေးမှန်ပြိနိဗ္ဗာန်ဆိုတာရှားမဟုတ်ဘူးအထုတ်လိုက်တဲ့ခါကြလို့ရှင်ဖြင့်နိဗ္ဗာန်မြင်တဲ့အမြင်ရပြီးတဲ့ပုဂ္ဂိုလ်ကြလို့ရှင်ဖြင့်သောတာပန်မြင်ဖြစ်ဖြစ်အဲပဲလေးပါးသမိတ်တွေကမတင်လာလို့သူတိသမိတ်တွေသာတင်လာပြီးဥက္ကမောင်ကြီးသွားရလမ်းခီသိပါတယ်သဘောကြကြအရာကနာကံရန္တာတို့ပါလေထို့သူပဲကိုသွားရကိုသိကြပါလေဆိုတဲ့အိဗယ်ရှင်းကြပါဒါဖြင့်ဘယ်ကလာကြတော့မသိပါဘူးဘယ်သွားကြမှာတော့လို့မေးရင်ဟုတ်အဲ့ဒါသိအောင်လို့ရှင်းကြပါအဲ့ဒါကြောင့်တရားဓမ္မတို့ခင်ဗျားတို့ဘုန်းကြီးတို့အားလုံးတရားနာကြတဲ့ငါတော်တွေရောတရားဓမ္မတွေရောဘုန်းကြီးတို့ရောအချိန်ပိုင်းမဲ့လို့ကြပါတော့တယ်ဘာလို့ကြတော့အချိန်ပိုင်းပဲခွင့်ရတဲ့ဓမ္မတွေလို့ကြတော့အိမ်မှာလဲဒီဦးနဲ့သူစကားများကြတော့နော်ကြောက်ကြဲဖြစ်ကြတော့မယ်ဆိုလို့ရှိရင်အိုးအချိန်ပိုင်းနဲ့လို့တဲ့သေကံကြီးကဒီပြောမျိုးပြောရသလားလို့ကိုယ့်ကိုယ်ကိုလည်းဆုံးမှာပါအချိန်ပိုင်းလို့တဲ့သေကံကြီးတွေမဟုတ်လားဗျာအဲ့ဒါတရားမနဲ့တရားညင်မညင်မဖြစ်စေသာသမီဖြစ်စေမိမိကနဲ့ဖြစ်စေစင်းမညာကနဲ့ဖြစ်စေမိသင်ကနဲ့ဖြစ်စေကျန်ကျန်ကန်ပြောမယ်ဆိုမယ်လို့ကြည့်လိုက်လို့ရှင်ခொနဲ့ဟာရငါဒီမုတ်ချသေးရမေးအချိန်မင်းသာလို့ရသည်အချိန်မင်းလို့ရဲဆိုတာသေကံကြီးပြောတာအချိန်မင်းလို့ရဲဆိုတာဘာပါလိုက်ဟုတ်တယ်သေကံကြီးကဒကာဓမ္မတို့စစ်တော့ခင်ဗျားတို့ဒီကားလို့ဆိုလို့ရှင်ဖြင့်လောဘဒေါသမောဟသိမ့်ပြီးဒီကာလသွားရလန်ခီပြိပွေရအလုတ်တာရေးကြီးလုတ်ပါတော့အခုဒကာဓမ္မတွေကဘုန်းကြီးဆုံးမဇန္နာကခြေပိုင်းမှာနော်သေးကံကြီးတွေကသေကံဝေးငဲ့နေတာခက်တယ်ဘာခက်နေပါလဲသေကံကြီးကသေကံဝေးငဲ့နေတာခက်တယ်ဥက္ကမဘာခက်နေအသက်ဆိုင်နေရလို့ရှိရင်ဥက္ကမနဲ့ဥက္ကမနဲ့သားနဲ့ဆက်လက်ချင်းပြေဥက္ကမကသေကံကြီးသားကဘယ်နဲ့ကြောင့်ကမကြီးတွေသူတော်ကောင်းလို့မလုံနိုင်ပါလိမ့်မလဲ။မောင်ကိုတို့မလုံနိုင်ပါလိမ့်မယ်။ဒုနေကျဲကျဲမလုံပါလိမ့်။ဒကာဝါတို့မလုံပါလိမ့်မလို့လို့မေးလိုက်တဲ့အခါကျဟောဒီလက်ညှိုးထိုးပြတာကသေကံဝေးထိုးပြတယ်။ဘာထိုးပြလဲ။အမလေးဒါဖြင့်ဒကာဓမ္မတို့သေကံဝေးကသေကံဝေးဆိုတဲ့ဥစ္စာအသက်တိုင်းနေသူကဝေးပါလေ။အသက်တိုင်းနေရင်ပေါ့ဗျာ။အဲ့ဒါသေကံကြီးတွေကပြန်ငဲ့ပြီးဒီကရာနေတာဒီအမိုက်တမျိုးပူတာပဲလို့ဆိုလို့ရှိရင်မလွဲပါဘူးဘယ်လိုဆိုကြပါမလဲအမိုက်တမျိုးပူနေတယ်လို့ဒကာဓမ္မတွေဆိုလိုက်လို့မနာပါနဲ့မနာပါနဲ့နော်ဘာကြောင့်လဲဆိုတော့ကိုယ်ကအသက်တိုင်းနေတော့သေကံကကြီးတယ်သေကံကကြီးသေကံကကြီးတယ်ဆိုတော့ယုံမသံရဲ့ရှိရလို့သေးလားသောပါပါ။ဒါငယ်သမီးငယ်မြင်းငယ်တွေကတော့အစဉ်တိုင်းသာကျွတ်တိုင်းသာနေသွားရမယ်ဆိုရင်သူတို့ကသေကံဝေးပါလိမ့်မယ်။အခုဒီကရမတွေသူကိုယ့်အလုံးမလုံနိုင်တာသေကံကြီးတွေကကိုယ့်အလုံးမလုံနိုင်တာသေကံဝေးငဲ့နေလို့သောပါပါ။ဥက္ကမောင်ဘယ်နဲ့ဆိုတာ။ကြားလို့မှကောင်းနိုင်တယ်ရှိကြရဲ့လား။ကိုယ့်ဟာကိုယ်မရှိရင်တော့မပြောရဘူးပေါ့ဗျာ။ကျင့်မယ်ဆိုလို့ရှိရင်အိုးသေကံကြီးကသေကံဝေးတွေငဲ့နေလို့သေကံကြီးလို့မလုပ်ဘူးအသေးလွတ်တဲ့လောက်ကိုမလုပ်ဘူးဟေးဆိုတဲ့ဥစ္စာဥဝါတို့မောင်ကိုတို့အတော်လွဲပါလားမလွဲဘူးလားဒါကြောင့်ဘုန်းကြီးကဥမာပြောရဘုန်းကြီးတို့ဒကာဓမ္မတွေဥမာပြောရကိုကတော့ဖြင့်မရဏရေတွေနစ်လို့မရဏဆိုရေရေတွေနစ်လို့ပဇာနာရောက်နေပြီကလေးသူငယ်ကိုငွေထားတဲ့ကလေးသူငယ်လူမတူတန်းတော်ငယ်တွေကကုန်းပေါ်ကနေကိုယ်ကရေရမနဲ့နဲ့နေလို့ပဇာနာတော်ရေဝင်တော့မယ်ပဇာရေဝင်ရင်တေကံမနည်းသေးဘူးလားဒီမှာလားခင်ဗျားတို့
နေခဲ့ရတာကြတော့မရဏရေတွေကသွားမို့လွားမို့လာတော့တနေ့နဲ့တနေ့မရဏရေတွေကြောင့်ဒေဂန်ကြီးဖြစ်လို့ဗဇာဏရောက်ပြီးရေဝင်လို့ပါပြီဘုရားဘုရားဘုရားမဝင်လို့သေးဘူးလားအဲ့ဒီရေနဲ့နေတဲ့ဗဇာဏရောက်နေတဲ့ပုဂ္ဂိုလ်ကဘုံဘွာလူတွေအတွက်စိတ်မချလို့ဘုံဘွာလူတွေစိတ်မချလို့ကျုပ်ပြန်ခဲ့ကြည့်ခဲ့ဘောလို့ဘုံဘွာလူတွေများတိုင်ပြီးတဲ့ကာလအတန်ကုန်ဟိပိစကားလားအော်ပြောနေကြမှာဆိုရေတွေကလူအယူဖြစ်လိမ့်ကိုယ်အသေးလွတ်တော့ကိုရှာရာမဟုတ်ဘဲနဲ့ဘုံဘောကသေကံဝေးတွေအတွက်ကြည့်ပြီးဒီကလားသူစကားပြောနေတယ်ဆိုရဲဥက္ကမရေတွေကလူအယူဘယ်နဲ့ဆိုကြပါရေတွေကလူကဒကာဓမ္မတွေဘယ်နဲ့ဆိုကြပါကိုရေးကိုလွတ်အောင်ယုံဖို့ရာကအရင်မကြည့်ဘူးလားဘုံဘောမှာလွတ်နေတဲ့ကလေးတွေကအမတန်မှသူတို့မှချမ်းသာကြမ်းမှပြီးဒီကာလကုန်းပေါ်မှာသူတို့သွားလို့ရသောလာလျာတဲ့ကိုယ်ရေနဲ့နေလို့ပါးစပ်တဲ့တံရေဝင်မှုပါပြီဒါကြောင့်ကုန်းပေါ်ဟာလူတွေအော်တော့ဖြစ်တုံဆွေးရင်လုံးကြောင့်ကြတော့ရာဘာရတွေဖြစ်တုံဆိုလို့ရှိရင်ဩသေကံဝဲတွေအတွက်သေကံနီးကပြာများနေလိုက်တာလို့ဆိုလိုက်ညီလိုက်လို့ရှိရင်တကားဝတို့ဥက္ကမောင်းတို့မောင်းကိုတို့နာကြမလို့ပါကိုမိုက်တာပေါ်လားမပေါ်ရဘူးလားပေါ်ပါရဲ့အင်းသေကံဝဲကဘာငဲ့သေးကံကြီးကသေးကံဝေးနဲ့သေးကံဝေးသေးကံကြီးကဘာငဲ့သူကရင်နဲ့လည်းရေတံပါးစားတဲ့ဝင်လို့နေပြီနော်ဘုံဘွားကလေးတွေတို့သူဒီကားလို့ဆိုရင်စိတ်နေတယ်ကြောက်ညာနေတယ်သူတို့အတွက်ကြုံမစိတ်မချဘူးလို့များပြောနေမယ်ဆိုရင်ဥက္ကမောင်ရေဥပရေနဲ့ပဲကြုံတော့ရေတဲ့လူဟာအင်းမိုက်တဲ့ပုံအယူကိုသေးတယ်မိုက်တဲ့ပုံမှာအယူကိုသေးတယ်လို့စွဲချက်တင်ရပါလို့ဆိုရဲမဆိုရဲခင်ဗျားတို့ကတော့သုံးတော့သုံးပါမယ်ခင်ဗျားတို့တဏှာကခင်ဗျားတို့ဝင်ထဲမှာရှင်းနေဖြစ်နေရှိတဏှာကခင်ဗျားတို့ဝင်ထဲမှာရှင်းနေလိုက်မင်းမွေးထားတာမင်းမပြုတ်ဘယ်လိုပြုတ်မလဲအမေတဏှာကတဏှာကမင်းမွေးထားတာမင်းမပြုတ်ဘယ်လိုပြုတ်မလို့မင်းတည်တောင်ထားတာလည်းမဟုတ်ဘူးလားမင်းသာသိသွားလို့ရှင်ဒါတွေဝစီဖြေလိုက်တယ်လို့ကစင်ကရံဖြစ်ပေဘူးလားအမေတဏှာကဝင်ဟောဘုန်းကြီးကလည်းအခုသေကံဝေးကသေကံနည်းတွေနဲ့သေကံနည်းတွေအတွက်သေကံနည်းကသေကံဝေးတွေအတွက်ကူးနေတယ်လို့ဘုန်းကြီးပြောတာကတရားကမှန်းနေတယ်။မှန်ပါဘူး။အိမ်ရလာတဲ့အခါကျတော့ခင်ဗျားတို့ကဘုန်းကြီးပြောတယ်လားဟုတ်ပါရဲ့ငါလည်းစဉ်းစားရအောင်မယ်။မလာဘူးလား။အင်းဒါဘုရားဝင်တရားဟောမယ်ထင်နော်။ကဲဒါပြန်ဘုန်းကြီးကတော့ဒီလာတဲ့အခါမှာတဏှာကြီးပြောနေတာတဏှာကတော့အိမ်သောကူကြီးဖြစ်နေတော့ခင်ဗျားတို့ဟိုဘက်ပါမှာပါပဲ။ဘုန်းကြီးအရှင်ပြေအောင်ရပါတယ်အတော်ဆိုးနေပါလားဒကာသမားတို့ဆိုးပါဘူးအဲ့ဒါအိမ်ကြတော့ငါလိမ့်မှာလားငါမိုက်တာလားဆိုတာဥက္ကမောင်ကြီးနှစ်ခုပေါ်လက်တင်စဉ်းစားကြဒီကလေးတွေနဲ့ရှေ့စားဖို့တောက်ဖို့နဲ့ဒီငွေရှာမှုကြီးနဲ့ဒီရောင်းဝယ်ကြီးပြက်မှုနဲ့ဖြင့်ငါပြန်အိတ်တောင်ပြောဦးกว่าခဲ့တာဆိုတော့ဩသေကန်ကြီးကဗာဒံထွက်လာသေကန်ကြီးကယူရန်ထွက်လာပြန်ပြီမင်းနဲ့ဆိုကြမယ်ခါသေးကလည်းနှီးသေးတယ်ဆိုတော့ယူလာနဲ့ထွက်သေးတယ်ဆိုတော့ယူမသာ6ဝေရာဖြင့်တော့နှီးနေပြီ။ဗာမသာတွေဖြစ်ကုန်။ကောင်းပါဘူးဗျာခင်ဗျားဆိုမသာဆိုတော့လည်းအတုပဒီတဲကလည်းအတုပပုံမှာယူကထနေပြန်တော့အယူမသာဖြင့်ဥက္ကမောင်ကောင်းသေးရဲ့။အယူလည်းဖြစ်ပြန်မသာလည်းသေကနှီးဆိုတော့သေတော့မသာဖြစ်ရမှာဗျာ။အဲ့တော့အယူမသာဆိုတော့လူပို့လုံးမှာကောင်းနိုင်ကြရှိရလား။ဒီကမှာယုံမသားများခင်ဗျာပို့ကျင်သေးရလားဟုတ်ကဲ့လားရက်ကျက်စင်းသားကြစမ်းပါဒကာရမကယုံမသားနဲ့အကောင်းမသားကဘယ်ဟာများတော့ဒါမပို့ကျင်ဘူးတဲ့ဥက္ကမောင်ကြီးကသူပုတ်ကြတဲ့မသားတွေဘာမသားတွေပါလိမ့်သဘောပါကြလားအမတန်ဆိုးရပါလေဆိုတာပေါ်ပြီနော်ခိုင်းတာပြဒကာရမတို့ဒီနေရာကရှင်းပိုင်းကနေပြီးဒီကရဒကာရမတွေဆရာဘုန်းကြီးဟောတာအိမ်ကြလို့ချင်းတဏှာတရားဝဆရာကဖြတ်လိုက်မယ်ဆိုတာသတိပေးလိုက်ပါဘုရားဆရာဘုန်းကြီးနဲ့တကွအားလုံးတော့မြတ်စွာဘုရားမြတ်စွာဘုရားဤသာသနာတော်တောက်လျှောက်သာပရိယတ်ဤသာသနာတွေအကုန်ဆောင်ပြီးဒီကရလာတဲ့ပုဂ္ဂိုလ်တွေဘုရားဆရာကတလုံးမှမလဲအောင်ပြောနေတဲ့ပုဂ္ဂိုလ်တွေကဒကာတို့ဒကမတို့အမှန်ပြောတာခင်ဗျားတို့တဏှာကပြောတာအမှန်ကောက်ဖြစ်တဲ့စကားတဏှာကပြောတာကတော့ဘုရားနဲ့ငါကအခုသိလိမ္မာရှိတဲ့ပုဂ္ဂိုလ်တွေကပြောတာကတော့ဖြစ်တယ်။အဲအမှန်တရားကိုအိမ်ကြလို့ရှင်းဖြင့်ဒီကနေပြီးလက်နေရင်တဏှာဟိုကနေအိမ်ကြချင်းနှက်ဖြစ်တယ်။အဲ့ဒါကြက်ကြက်သတိထားကြမှာ။ဖြဲလိမ့်မနော်။
ဟိုရောက်တည်နေတယ်ကမောတကဘဝရှင်းကြမြင်သားဘဝရှင်းကြအမြင်မရှင်းနေတဲ့ပြင်နေတဲ့ဘုရင်အိတ်နေတာဘုရင်ကောင်းလေးသွားဆန်းလို့ဆန်းလောက်ကုန်ပြီခင်ဗျားတို့မလောက်ပဲဘူးလားဟိုချောင်းသောတန်လေးကမကောင်းသေးပါဘူးဆိုပြီးဟိုနာသွားဒီနာသွားဟာဘာလောက်တာရောလို့မဲတဲ့ရှင်းနေဟောဒီကလက်နဲ့ရေးလိုက်တာဟိုမှာတနာချင်းနဲ့ဖြတ်လိုက်တာမလုံးကုန်မသွင်းမိတော့ဘူးကျုပ်ပြန်ထိတ်ခနဲ့ပြာနေသွားတာပဲဥက္ကမဒီဘက်လက်မသွားဘူးလားတဏှာကဒုက္ခတဏှာဒီကလို့ဆိုရင်ဒုက္ခသစ္စာပေးလိုက်ထိတ်အောင်ကြောင်အောင်ပေးတတ်တယ်လို့ပါဘယ်လိုလုပ်ပါလဲရှင်းအောင်လဲအောင်ချမ်းသာအောင်ပေးတဲ့အလုပ်ကတော့ဖြင့်ဆရာသမားနဲ့တကွာဖျားတော်မူတဲ့ပညာစခန်းတွေပေါ့ဗျာအဲ့တော့ပညာစခန်းကအမှန်ပြောညာဆိုတာတဏှာကကထိတ်အောင်လုပ်တာကိုခင်ဗျားတို့ကသူ့ပဲလိုက်လိုက်သွားတာတဲနာရဗျာတဏှာကတော့ဘာလုပ်တတ်ပါလိမ့်ထိတ်အောင်လက်အောင်လုပ်တတ်ညာရပြန်ရှင်းအောင်လင်းအောင်အဲ့တော့ညာနောက်ကိုလိုက်မှမိမိတို့ချမ်းသာကြမယ်တဏှာနောက်ကိုလိုက်လို့ရှိရင်ဖြင့်အဲ့ဒါအိမ်တက်ကြလို့စဉ်းစားဒုနဲ့အိမ်မတက်နိုင်တဲ့ဆရာဘုန်းကြီးကမှားလိုက်တယ်ညာနဲ့အိမ်မတက်တယ်တဏှာနဲ့အိမ်မတက်နေတယ်ဘုရားမောင်ဘယ်လိုမှားပါလိမ့်ဗျာအဲ့ဒါကတော့နန္ဒသန်းတဲ့စိတ်ကလေးတွေကလည်းရှင်ဖြစ်ပြီးပြတ်တာပဲကြွတဲ့စိတ်ကလေးကိုအဲချတဲ့စိတ်ကလေးကိုအဲဒီကလည်းစိတ်ကလေးတွေရှုခြင်းရှုရုပ်ကလေးတွေထောက်ပြမှုတွေရှုခြင်းရှုရှုပြီးကအဲ့ဒီကညာနဲ့တက်သွားပါဘယ်သူမှမပြန်လာသေးဘူးလားအခုတည်းတို့တောင်တရားနာပြန်လာရင်တို့ကဘယ်သွားမှမသိသေးဘူးအဲ့ဒါကဲဆုံးပဲလုံးမနေနိုင်အောင်ရိပ်မိဗလားခင်ဗျားတို့ကဒါပရိမစိတ်ကောင်းတာကြံပန်စိတ်တယ်ဥက္ကမစိတ်ခုသလားစိတ်ခုပါစိတ်ခုပါကဲဒါဖြင့်အိမ်တက်ကိုတက်တက်ကြပါဗလားဒီကပြန်တဲ့ခါကြလို့ရှင်ဖြင့်သေကံနီးတဲ့တက်ကြဆမ်းပါသေကံဝေးတွေအတွက်ထဲ့ပြီးမစင်းစားပါနဲ့ဘယ်လိုတက်ရမလဲသေကံနီးတဲ့တက်ရမလဲသေကံနီးတဲ့ဆိုတာငါသေတော့မယ်မြန်မြန်လုံးမှကိုရဲကိုဆိုပြီးငါဒီပဲခောက်ကလာမှသတိပဋ္ဌာန်ကိုမလွတ်တော့ဘူးဆိုပြီးသေကံနီးတဲ့တက်ကြဆမ်းပါဒီတိုင်းတည်းရင်သေကံဝေးတဲ့တွတ်တဲ့အိဗယ်ရောက်တယ်ဒီကံဝေးတွေအတွက်စဉ်းစားတတ်သွားလို့ရှိရင်ငါးပါးမှောက်မှာစိုးလို့ကဲသုံးမာတာဖြင့်တော်တော်သိပြီမို့လားကဲဒီကဓမ္မတွေငါးပြီးမုတ်ချသေးရမည်ချိန်မင်းသာလူတော့ဒီဆိုတာကိုလေညံ့ညဘူးနှလုံးသွင်းပြီးဒီကတခါတော့ညံ့ညံ့လုတ်ပြပါနော်ဒီတော်ကောင်းလို့ညံ့ညံ့လုတ်ပါကဲဒီတော်ကောင်းလို့လုတ်တဲ့ခါကြလို့ရှိရင်ဖြင့်ယန္တာကြီး၄ပါးနိဗ္ဗာန်မြင်ပုံကိုယနေ့ရှင်းပြရန္တာကြီးလေးပါးနိဗ္ဗာန်မြင်ပုံကိုသာလနာသံယုတ်ပါဠိတော်လာတဲ့ကိန္တုကောပမသုတ်ကိုဥက္ကမဟောလိုက်မယ်။ကိန္တုကောပမသုတ်ဆိုတဲ့ဆရာကပောက်ပင်အကြောင်းရင်းခံပြီးနမူနာထားပြီးဒီကရာဟောလိုက်မယ်သို့ဆိုတာမှတ်လိုက်ပါတော့နော်။အဲဒီတရားဓမ္မအသေးဟုစွတ်တွေကားလို့ဆိုလို့ရှိရင်ဖြင့်လာခဲ့တာမသိလို့ရှိရင်သွားရသိတဲ့အလုပ်လုပ်ကြပါစို့ဆိုတော့ဒီဝတ္ထုကိုစွတ်ဒီဝတ္ထုတန်အလုပ်လုပ်ရလိမ့်မယ်။မလို့ရပါဘူးလား။ဟုတ်ပါပါ။ gain ဒါပဲလောက်ကြပါစို့။ဘုရားလက်ထက်ကယန္တဘာရှိ။ယန္တဘာကသူကလည်းနိဗ္ဗာန်တဲမြင်နေတယ်။နိဗ္ဗာန်တဲရခြင်းတဲတကားဝါရ။နိဗ္ဗာန်တဲရခြင်းတော့သူစိတ်ထဲမှာသူများမြင်ပုံ၊သူများဥပဒနာတက်ပုံ၊သူများကဥပဒနာတက်ပြီးဒီကလာဥပဒနာအဆုံးမှာနိဗ္ဗာန်ကိုမျက်ညာနဲ့မြင်ပုံ။ဒါတွေသူစိတ်ထဲမှာအမှန်တန်ရခြင်းတဲ့ပုဂ္ဂိုလ်ဆိုတော့ဥက္ကမောင်သူတော်ကောင်းပေါ့ဗျာအဲ့ဒီသူတော်ကောင်းဖြစ်တဲ့ယန်းကလေတို့တော်သူကဘုသူရှင်ဖြစ်ပြီးဒီကလာနေတော့ဒကာဝရမောင်ကိုတို့ဘုသူရှင်ရှာရှည်တယ်ဆိုတာလေးတော့မှတ်ထားတာပေါ့ဘုရားမသိဘဲနဲ့ရှာရှည်တာတဲများနော်မသိဘဲနဲ့ရှာရှည်တာဘုသူရှင်မသိများတော့ဂိုင်းတာနဲ့ယန်းတာကြီး၄ပါးရှိရှင်နာမှာယန်းတာဘယ်နှပါးရှိပါလဲ၄ပါးရှိတယ်တဲ့ယန်းတာကြီး၄ပါးကကိစ္စပိပိသကိုတော်တွေတို့တော့လမ်းစဉ်မှာတော့ဖြင့်ဒကာဓမ္မတို့သူတို့တက်လာတဲ့လမ်းစဉ်ဟာတော့ဖြင့်ကုထုဇဉ်အနေနဲ့တော့မတူဘူးလို့ထင်ရပေါ့ဗျာဒီယန္တာအနေနဲ့ဖြင့်ဟောဒီလမ်းနဲ့ဒီစကားအတူတူပဲဆိုတော့ဆိုပေါ်လာပါလိမ့်နော်ဒါနဲ့ဘုရားရှင်ယန္တာတင့်နာမှာယန္တာကြီးသွားမေးအရှင်ဗျာအရှင်ဗျာဝိပဿနာဉာဏ်ကနေပြီးနိဗ္ဗာန်တက်ပုံလေတပည့်တော်ဖြင့်အရှင်ဗျာများကတော့ကိုယ်တိုင်းတက်ပြီကိုယ်တိုင်းမြင်သာဖြစ်ခဲ့ပြီဖြစ်လေတော့ကြောင်းတပည့်တော်အာသနာတော်အားဖြင့်အရှင်ဘုရားတို့အမြင်ပံကလေးကိုတပည့်တော်အမိန့်ရှိသံပါ
မာတောင်းတာပါအဲယနေ့ဖြင့်ဘုန်းကြီးတရားဓမ္မတွေအမြင်မှန်တရားကိုဖြင့်ရတော့မယ်ဆိုတဲ့ဥစ္စာမှတ်ရတယ်နော်ရှိတဲ့အခါမှာအမြင်မှန်မှသာတယ်သိတဲ့အခါမှာလည်းအမြင်မှန်ရမယ်ရှိတဲ့ရှင်စဉ်အခါမှာအမြင်မှန်ရမှာသေကံဤလည်းဘာရမလဲအဲနမယံကြောက်ခါလန့်ကန်ဟိုနမိတ်ကလာထိုးပြလိုက်ဒီနမိတ်ကလာထိုးပြလိုက်တဲ့အမြင်မှန်ကိုမရနိုင်ပဲဖြစ်သေးဒီကလာနေပါတယ်ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေယနေ့ဒီကားလို့ဆိုလို့ရှိရင်အမြင်မှန်တရားကိုဟောလိမ့်မယ်လို့မှတ်ကြပါဘာတရားဟောမှာအမြင်မှန်တရားအမြင်မှန်တရားကိုဟောလိမ့်မယ်လို့သေသေးချာချာမှတ်ကြပါကဲပုထုရှင်ဟောဒီဘက်ကပြည်သူလေးကပုထုရှင်ဒီဘက်က၄ခုကရံသာကြီး၄ပါးလို့မှတ်ထိုက်ကြပါနော်သူကမေးလိုက်တယ်ရှင်မရတော့ရှင်မရတော့ဥပဒနာညာကနေပြီးနိဗ္ဗာန်မြတ်မြင်တဲ့နေရာဌာနမှာဘယ်လိုမြင်တဲ့အမြင်ဒီအမြင်မှန်ဖြစ်ပါလိမ့်မလဲတပည့်ရတို့အဲ့ဒီအမြင်မှန်ဤကိုလိုက်ချင်ပါတယ်ဒီကမေးပါလိုက်ချင်ဒီကံရင်ပါလိုက်ချင်တာတဲ့ဒါဖြင့်တရားတော်အလုံးကမှတ်ကြပြီတော့ဒကာဓမ္မတို့အမြင်မှန်ကိုဖြင့်သေသေးချာချာကုသဉ္ဇဉ်ရန်ကမေးပြီဒကာဓမ္မတွေကလည်းဒီတိုင်းမှတ်မိလို့ရှင်ဘာမှန်ကိုရမယ်ဆိုတာလဲရှင်းပါလိမ့်မယ်အမြင်မှန်ပဲရမယ်ဘယ်လိုပါလိမ့်အမြင်မှန်ပဲရမယ်ဆိုတာသိကြကြအဲ့ဒီမှာမေးလိုက်တော့ပါဠိလိုမေးလိုက်တော့ကိတ္တဝဒနုခောကံတေအာဟုကိတ္တဝဒနုခောအာဟုသောသဒ္ဒနံသူဝိတုဒ္ဒံဟောတိအရှင်ဘုရားဘယ်လိုအမြင်ဒီအမြင်မှန်ဒီဖြစ်ပါလိမ့်မလဲဘုရားငါရှင်ဘယ်အမြင်ဒီအမြင်မှန်ဖြစ်ပါလိမ့်မလဲလို့မေးတော့ညဏ္ဍမယန္တကြီးကဥပမာဖြေလိုက်တယ်နော်ပြင်စဏံခန္ဓာနာရတ္တခောအာဟုသောဘိက္ခုပြင်စဏံခန္ဓာနံသမှုရိယံသအထင်ကမဲသယထာဘူတံပဇာနာတိခန္ဓာ၅ပါးကွာဖြစ်ပြနေလို့ရှိရင်အမြင်မှန်ရပါတယ်ဘာရတ္တဓမ္မခန္ဓာ၅ပါးတဲ့ကတပါးပါသတိပ္ပံနဲ့ဝေဖန်လိုက်တော့သူကဒါကသလန္နာတန်ဥပ္ပါရိတော့သတိပ္ပံနဲ့ဝေဖန်လိုက်တော့ခန္ဓာ၅ပါးတဲ့ကဒကာဓမ္မတို့တပါးတပါးကိုပဲဖြစ်ပြမြင်လို့ရှိရင်အမြင်မှန်ရပါတယ်။ဒါသတိပ္ပဏ္ဏံရှိရတာနော်။ဘုရားကတော့ပြင်စံံခန္ဓာနာသမုဒိယံသအဋ္ဌင်္ဂင်းသယထာဘူတံပဇာနာတိခန္ဓာ၅ပါးဤသမုဒိယံသဖြစ်ခြင်းကိုလေကောင်းအဋ္ဌင်္ဂင်းသချုပ်ခြင်းကိုလေကောင်းဆိုတော့ခန္ဓာ၅ပါးလို့သာဆိုတာဥက္ကမောင်ရဲ့ဖြစ်ပြမြင်မှုအရေးကြီးတယ်ပြောလိုက်။ဘာဆိုလိုက်ပါလဲ။ခန္ဓာ၅ပါးတော့ခန္ဓာ၅ပါးဆိုတာပဲလို့တော့လည်းနောက်ဆုံးပိတ်ခန္ဓာ၅ပါးမြင်ရမှာလားဖြစ်ပြမြင်ရမှာကြည့်လေပါဠိတော်ကြီးပြင်စဏံခန္ဓာနာသမှုရင်းစခန္ဓာ၅ပါးရှိလို့ရှိပါတယ်တဲ့သမှုရင်းစဖြစ်မှုကိုလီကောင်းအဋ္ဌင်္ဂမေစချုပ်မှုကိုလီကောင်းဝါပြတ်မှုကိုလီကောင်းပေါ့ဗျာယတ္တဝုဒံဟုတ်တိုင်းမှန်စွာပဇာနာတိတိဣတ္တဝရာခောအာဟုသောဘိက္ခုနောဓတနံသူဝိတုဒ္ဒံဟောတိခန္ဓာ၅ပါးတဲ့ကတပါးပါးကိုသတိပ္ပဏ္ဏီနဲ့ပြောကြဆိုဖြစ်ပြမြင်အမြင်မှန်ရပေါ့ဖြစ်ပြမြင်ဒါဖြင့်ဘုန်းကြီးတို့ဒကာရမတွေခန္ဓာကိုကြည့်ပါလို့ဆိုတော့တပါးပါးနဲ့ကသူတိုးရတော့မယ်ခန္ဓာကိုကြည့်ပါဆိုလို့ရှိရင်အင်းရတဲ့ရံတဲ့သုဝေဒနာနဲ့တိုးမယ်ကြံတဲ့စီတယ်ဆိုလို့ရှိရင်စိတ်နဲ့မတိုးပဲဘူးလားလုတ်တဲ့ရှားတဲ့သဝါရောဆိုတဲ့ရုပ်တင်နဲ့မတိုးပဲဘူးလားမတ်တဲ့သားတဲ့ဆိုရင်ဖြင့်ဓမ္မနုပါဒနာသတိပ္ပဏ္ဏနဲ့မတိုးပဲဘူးလားအဲဒီကဲလို့ခန္ဓာငါခန္ဓာတွေကတစ်ခုခုနဲ့တိုးရမှာဖြစ်နေတော့ဒီတိုးတဲ့ခန္ဓာကိုအင်းဒါတွေကဖြစ်ဒါတွေကပြည့်သွားပြီလို့ဒကာဓမ္မတွေကဒီကဲဆိုမြင်အမြင်မှန်ပါပဲတဲ့သဘောကျလားအင်းဒီဥစ္စာဘယ်သူမှဖြေပါလိမ့်မလို့ဆိုတော့ဒကာဓမ္မတွေပြင်းနာမယန္တကြီးကဖြေလိုက်ပြင်စဏံခန္ဓာနံယတ္တောခောအာဟုသောဘိက္ခုပြင်စဏံခန္ဓာနံသမှုရိယံသအထင်မေသယတ္ထဗုဒ္ဓံပဇာနာတိခန္ဓာ၅ပါးရဲ့ကွာဖြစ်မှုပြမှုတွေတပါးပါးကိုမြင်လို့ရှိရင်ဖြင့်မင်းတို့ဒီကားလို့ရှိရင်အမြင်မှန်ရပါပြီ။ဒကာဓမ္မတို့ဖြစ်မှုပြမှုမြင်ကြိုးစားစမ်းပါ။ဒါဖြင့်အမြင်မှန်ရလို့ရှိရင်ဖြင့်ဒကာဓမ္မတို့ဒီကနေ့ဆက်ပြီးဒီကားလားမြင်လို့ရှိရင်ဖြင့်ဒီဖြစ်ပြမြင်ပြီးလို့ရှိရင်ဖြစ်ပြအဆုံးသွားလို့ရှိရင်ဖြစ်ပြမရှိတဲ့နိဗ္ဗာန်မြင်တော့မှာ။မြင်မယ်ဘူးလား။အဲ့တော့ဖြစ်ပြမတွေ့ဘဲနဲ့လည်းဖြစ်ပြအဆုံးဖြစ်တဲ့နိဗ္ဗာန်ကိုမြင်နိုင်မှာဒေသံထုဖြစ်ပြနှပါးရိဥပါဒမောချုပ်ငြိမ်းရာဒီသူခေါ်နိဗ္ဗာန်ပဲကို
နေသာဝရသင်္ခါရမှာရှိလိုက်နေသာဝရကဥပါဒဝေယသမီးတော်ဟုစစ်ချင်းပြက်ချင်းလာရှိတယ်လို့မပြောဘူးလားဥပိစိတ်ကနိယုဇန်တိဘယ်တရားလဲလို့မဆိုပါဘူးကွာတဲ့ဖြစ်ပြီးတက်တာရှိပါဘူးတေသံတို့ဖြစ်ပြန်နှစ်ပါးတို့ဤဥပါဒမောချုပ်ရဖြစ်သိမ့်ရဖြစ်သောနိဗ္ဗာန်သည်သူခေါ်ချမ်းသာ၏ဖြစ်ပြက်ချုပ်ရင်နိဗ္ဗာန်ပဲဒါဖြစ်ပြက်မြင်ရင်မြင်မှာဖြစ်ပြက်ဆုံးလို့ရှိရင်နိဗ္ဗာန်မြင်တော့ဘူးဖြစ်ပြက်မြင်တဲ့ပုဂ္ဂိုလ်ကိုနိဗ္ဗာန်မြင်နိုင်တာပေါ်ကြပါလားဖြစ်ပြက်မြင်တဲ့ပုဂ္ဂိုလ်ကိုနိဗ္ဗာန်မြင်တာဒါကြောင့်ဘုန်းကြီးတို့ဓမ္မတွေခန္ဓာညာလှဲ့ပါခန္ဓာညာလှဲ့ပါဆိုတဲ့ဥစ္စာကိုဖြင့်များစွာပဲတိုက်တွန်းရတယ်ဘာကြောင့်လို့ဆိုလို့ရှိရင်ဖြင့်ဘယ်ကလာတာမသိညာကြလားဘယ်သွားမယ်ဆိုတဲ့ပြုံးနေလေးသိစေခြင်းလို့ဒီလောက်ဟောနေပါလေဥစ္စာမှပြုံးနေလေးကိုဖြစ်စေခြင်းလို့နော်ရှင်းကြလားမင်းမလို့ရှင်းဘယ်ကလာလို့ဘယ်သွားမှမသိဘူးဆိုတော့ဩခက်လိုက်တဲ့ဖြစ်ချင်းမင်းဘယ်ကလာခဲ့တုံးလို့ဥပ္ပမောင်းမွေးလည်းမသိဘူးတကားဝမေးလဲဘယ်သွားမှတော့ဆိုတော့လဲအဲ့ဒါအမြင်မှမရရင်မသိဘူးမင်းကိုယ်ရဲ့အမြင်မှမရရင်ဒါကြောင့်ဘုရားဓမ္မတို့ဥဇံရင်တို့သေသေးချာချာလောက်ရလိမ့်မယ်နော်အမြင်မှကိုကြည့်စမ်းပြင်းစံခန္ဓာနာရတော့ခေါအောက်တော့ဘိက္ခုပြင်းစံခန္ဓာနာသမှုရင်းစအဋ္ဌင်္ဂိစခန္ဓာငါးပါးရဲ့ကွာတဲ့ဒီပါးပါ့ဖြစ်မှုပြက်မှုမင်းမြန်ကြည့်လို့ရှိရင်ဖြင့်တိတ္တဝရခေါ်အောက်သောဘကုဇဂနံသူဝိတုဒ္ဒံဟောတိအကြအမြင်မှန်ရတာပါပဲတဲ့သဘောကျကြဩဒါဖြင့်တို့ဆရာဘုန်းကြီးဆုံးမနေတယ်ခန္ဓာကိုယ်ကိုဝေဒနာဖြင့်လည်းဝေဒနာဖြစ်ပြည့်ရှုပါစိတ်ဖြင့်သိညာသင်္ခါရဖြင့်လည်းယုတ်တရားတွေဖြင့်လည်းဖြစ်ပြတရားရှုပါလို့ဆိုတဲ့ဥစ္စာဒီပါဠိတော်တွေကလာပိဋကတာနေတဲ့အတွက်ဘုရားသခင်ကိုရောမြတ်ကြီးသင်္ဃာနေနဲ့ကျမ်းနေမှာလဲပါတဲ့အတွက်နောက်ဘုရားကထောက်ခံနိုင်ဦးမယ်ဒီကုသဇင်ကဘုရားစီသွားဦးမှာတနည်းအားလိုပဲပြီးမှာပါဘုကုသဇင်ကတော့ရှားရှိတယ်နော်အန္တန်ငါးပါးဖြစ်ပြမြင်လို့ရှိရင်ဖြင့်ရဟန္တာကြီးတွေကအမြင်မှန်ပါပဲကွာနိဗ္ဗာန်ရောက်မှာပါပဲအန္တန်ငါးပါးဖြစ်ပြမြင်เออဖြစ်ပြက်တာမြင်ရှုကိုအဲ့ဒါဖြစ်ပြက်မြင်ရှုကိုဆိုတော့ဘုရားကူလို့လည်းမရဘူးဆရာကူလို့လည်းမရဘူးနိဗ္ဗေဘောသာရကြမှာပဲဒကာရမတွေကိုယ်တိုင်းကကိုယ်ခန္ဓာနဲ့ကိုယ်ညာနဲ့ကဲ့အောင်လုပ်ရလိမ့်မယ်ရှင်းညာလားကိုယ်ခန္ဓာနဲ့ကိုယ်ညာနဲ့အဲ့ဒီကကိုယ်ခန္ဓာကဖြစ်ပြက်နဲ့ကိုယ်ညာကမဲ့နဲ့တော့ဝိပဿနာမဲ့နဲ့ကဲ့အောင်လုပ်လိုက်ပါအဲ့ဒါပြန်ဗြဟ္မယန္တကြီးကပြန်ဒကာဓမ္မတို့ကုသဇဉ်ယန္တာမေးလို့ဟဲမြင်ဒီအမြင်မှန်ပါလေအမြင်မှန်ပါလေမြဲဖယားတို့ကုသဇဉ်ယန္တာမေးတဲ့အခါကျတော့အနင်္ဂဘကွာတဲ့ဖြစ်မှုပြက်မှုကိုသမှုရင်းစာအဋ္ဌင်္ဂိစာယထာဝုဒ္ဓမဇာနာတိဆိုတဲ့အတိုင်းယထာဝုဒ္ဓညာနဲ့သာမေးစီကားလို့ဆိုဖြင့်သိပေးမယ်ဆိုလို့ရှိရင်ခန္ဓာငါးပါးတစ်ပါးပါးကြီးဖြစ်မှုနဲ့ပြက်မှုကိုယထာဝုဒ္ဓညာနဲ့ဒဂရမတွေကသိပေးကြမယ်ရှင်အမြင်မှန်ရပြီဒဂရမတို့ကိုယ်အမြင်မှန်ဆိုတာသိကြပါလားကိုယ်ခန္ဓာတွေကတခုခုဖြစ်ပျက်ကိုမြင်ဘယ်နဲ့ဆိုကြလဲဒီကောင်ကြီးအမြင်မှန်အလွယ်လေးပါလားညံမလဲ့ရင်တော့ခက်ကြလိမ့်မယ်နော်ညံမလဲ့လို့ရှင်ပြန်ဒဂရမတို့အမြင်မှန်မရဘဲနဲ့သေသွားလိရဲ့ဒီပါဠိတော်အတိုင်းဆိုဒီလိုပဲဆုံးမရဘူးဒီပါဠိတော်အတိုင်းကဒီခန္ဓာငါးပါးတွေကတစ်ပါးပါးဖြစ်ပျက်မမြင်ဘဲနဲ့ဒဂရမတွေကသိသွားကြမယ်ဆိုလို့ရှိရင်သွားရလမ်းလည်းပြိပါဦးမလားအင်းမနေ့ကပြောခဲ့တယ်ဗယံပရာကျတယ်ဝိနိပါတိကဘေးတွေမသိမယ်ဘူးလားဗျာအဲ့ဒါကြောင့်ဘုန်းကြီးတို့ဒဂရမတွေသွားရလမ်းခေသိအောင်အမြင်မှန်ရဖို့အရေးကြီးပါတယ်ဆိုပြီးဒီဝတ္ထုထုတ်လာပါတယ်ဥက္ကမောခန္ဓာငါးပါးတစ်ပါးပါဗာမြင်ရမလားဖြစ်ပြမြင်ပဲနဲ့ဆိုကြမယ်အေးဒါပါဠိတော်နဲ့ကြိုက်သွားပါပြီဒကာရမတို့သူဖြစ်ပြမြင်လို့ရှိရင်ဖြစ်ပြဆုံးလို့ရှိရင်ဖြစ်ပြမရှိတဲ့နိဗ္ဗာန်ဘယ်နဲ့တော့အဲထားလိုက်ပါဦးတဲ့ယန္တာတွေယန္တာ၄ပါးဖြေတာကိုနောက်အလုတ်စင်တဲ့ကွာပြပါမယ်ဒကာရမတို့ပထမယန္တာကဖြေလိုက်တာအပြင်ခန္ဓာ၅ပါးဆိုတော့ငါသိုပ်ထားပြသဘောကျပြန်စမ်းပထမယန္တာကဒကာရမတွေပြန်လိုက်ပါဦးပထမယန္တာကသင်္ကံဖတ်တာယရဏနာသမှုရင်းစအဋ္ဌင်္ဂမင်းစယထာဘုဒ္ဓံပဇာနာတိဆိုတော့စက္ခုသောတခန္ဓာစိတ်ဝါကာယမနဒီ6ခုဖြစ်ပြမြင်လို့ရှိရင်ပထမယန္တာကဥက္ကမောင်ကြီးပါတယ်တော့ဒါဖြင့်သူကတော့ဖြင့်စ
sekhu sura sekhu dara yoku suwa le padara na suwa yok goda padara yok ditema shi goda yok dana yok dewa yok kaya yok sura he pira mana sura sekhu mana sura sekhu pamai do padara na suwa sa padara sanan padara na nanu pecha ho ta do jau padama yanga jiga chau pado padara ayana le sura yok no ဒါကရမရနားလည်းမဟုတ်ဘူးရှင်းနေပြီဆရာဘုန်းကြီးကပြောပါဆိုလို့ရှိရင်ဖြင့်ညင်ယုတ်ကလေးပေါ့ဗျာအဲ့ဒီညင်ယုတ်ကလေးကစက္ခယရဏပဲဘာကြလဲကြားရတဲ့နာယုတ်ကလေးရောအေးနန္ဒတဲ့နှာခေါင်းယုတ်ကလေးကခန္ဓာရဏစားတဲ့ခါမှာချိုးချင်ဖန်ခံလေးနဲ့တွေ့တဲ့ယုတ်ကလေးကအေးကိုယ်ပေါ်မှာဘယ်နေရာစိတ်ဘယ်နေရာထိလိုက်ထိလိုက်ပြီးတယ်ပြီးတယ်သဘောလေးကိုအားပေးနေတဲ့တရားလေးကကာယယရဏ ပြီးတော့မှဝန်ထဲမှာရှိတဲ့ဘယ်စိတ်ပေါ်ပေါ်စိတ်တွေဟူတယ်မနာယရဏသဘောကျအာယရဏဘယ်နှပါးပါလဲသဘောပါပါဘုရားစကုသောတာဂန္ဓာစိတ်ဝကာယမနာသဘောကျလားပါတယ်စကုအေးစကုသောတာဂန္ဓာစိတ်ဝကာယမနာအဲ့ဒီငါပါအဲ့ဒီ၆ပါးကိုဥပ္ပမုံဖြစ်ပြမြင်လို့ရှိရင်ဖြင့်တဲ့အစ္စဝရကောအောက်သောဘိက္ခုနဒသနံသူဝိတုဒ္ဒံဟောဒီ ဖြစ်ပြမြင်အမြင်မှန်ပါပဲကွာဆိုတော့သူက6ပါးဖြစ်ပြကိုမြင်လို့ရှိရင်ဒါပထမအရမ်းသာဥက္ကမုံကြီးတက်ကလေးထိုးလိုက်နော်ဂိုင်းဒါနဲ့ဩော်ဒီလိုမြင်မှအမြင်မှန်ဆိုတော့ပုသူဇဉ်ကရှာရှည်တယ်ဆိုတာပြောပြီးတဲ့အတိုင်းပဲအရှင်ဘုရားတဲ့အရှင်ဘုရားလို့ဒီလိုအမြင်မှန်ရတဲ့ပုဂ္ဂိုလ်များရှိပါသေးသလားဆိုတော့ဒီကိုယ်တော်ဟောတာကျင့်တတ်ကြလား ဒီကိုယ်တော်ကကြည်လားသောက်ပါတော့အာရဏဖြစ်ပြမြင်ပြီးတာပါပဲအာရဏသာ၆ပါးဆိုတာသူကဖြစ်ပြပြောနေသူကတော့၆ပါးကိုဗရဏထားတယ်ဖြစ်ပြဗရဏမထားဘူးသူကဗရဏထားပါလေသိချာထားမှာဗာထားမှာသိသမုဒိယစအထင်ကမင်းစကိုဗရဏထားရမှာဖြစ်မှုနဲ့ပြမှုဖြစ်မှုနဲ့ပြမှုမြင်ရင်မြင်မှန်ပဲရှင်းကြလား သူကဆောက်ပရဏနာထားပြီးဖြစ်ပြကိုပရဏနာမထားဘဲနဲ့သူစိတ်ကူးမှာဟောက်ပြန်သွားတဲ့အရှင်ဘုရားလို့အမြင်မှန်ရတဲ့ပုဂ္ဂိုလ်များရှိပါသေးလားဆိုတော့ရှိသေးတယ်ကွာဟိုဘယ်နားမှာဆိုတော့ကဲဒါပြန်တပြည့်တော့အဲ့ဒီသွားပြီးမေးပါဦးမယ်ဖုရားဆိုတော့ဒုတိယယန္တာကြီးရောက်ပါဒုတိယယန္တာကြီးရောက်တော့အရှင်ဘုရားကိတ္တဝဒနုကောအော်ကိတ္တဝဒနုကောအောက်သောဒသနာသူဝိတုဒ္ဓံဟောတိလို့မေးပြန်တယ် ဟုတ်ကောရောကခွန်းကကျင်းစန္ဒံခန္ဓာနာဒုတိယအချက်လာတာပဲဥက္ကမကျင်းစန္ဒံခန္ဓာနာသမှုရင်းစအဋ္ဌင်္ဂမင်းစရတ္တပုဒ္ဒံပဇာနာတိအစ္စဝရခောအာဟုသောဘိက္ခုနောဓသနံသူဝိတုဒ္ဒံဟောတိခန္ဓာ၅ပါးဖြစ်ပြမြင်လို့ရှိရင်ငါလူဒအမြင်မှန်လို့သာမှတ်ပြီတော့ခန္ဓာ၅ပါးတဲ့အရပါးပါဖြစ်ပြမြင်အမြင်မှန်ပဲဆိုတာသိကြကြဩော်ဒါဖြင့်ခွန်းကပုဂ္ဂိုလ်က၆ပါးတဲ့ဒါ၆ပါးအမြ
nak. Ayam bagu kapian, cak. Yang nak cipta, dulu berde. Nak bagu kan, nak. Jauhnya macam ni nak bagu yang nak cipta bunga, dia cuci aja. Tuka cipta mah, bukan orang sana. Cak bawa, bawa cak bawa hora. Cak bawa nak tu balai lah. Lupa bawa ngaban dunia yang naji kan, ngaban nak balai. Tuhu apa cipta ku beranak tar. Tuka ngaban cak beranak tar. Guru jangan bawa beranak tar balik. Guru jangan ngaban cak beranak tar beri kalan itu. Oh di bawa kita apa? Perma bawa cak. Dunia bawa ngar. Perma bawa cunjane hora. Cunjane hora so tu sejauh mana. Yukleya le ngaguke, nangleya le tajukuke, cunjane tu korai, cunjane tu amianya le, elu pior le tu. Sawbahu isulu, sekarang mah amianya le tu dua ini lagi dah. Jadi kan cipta jam lagi yang turuwe, yukne nangle. Di bawah la ngawa cipta mianlo jin, karena ngawa cipta mianlo sian, sekarang mah tu amianya le, elu dunia yang dah iya mahu la. Guru jangan jinak. Ayam bagu apa? Cak, ngabagu apa? Tu, ni cak ngaco dengan dia je.
စင်ရက်ကသေချာမယူရလို့ပါယူရလို့ရှင်းရင်ငားမှာလဲပါယူအောင်6ပါရော10ပြက်ကိုတရားဓမ္မတွေပြန်နာထားလိုက်ပါမှန်ပါဗျာရှင်းပြီနော်အဲ့တော့ဒီဥစ္စာခေါ်လဲခေါ်နေပါတယ်တရားဓမ္မတို့ခန္ဓာကိုယ်မှာလဲ10ပြက်ကလေးတွေကြည့်ပေးကြပါမှန်ပါဗျာခန္ဓာကိုယ်ရင်ပါကြည့်ပေးရအဲ့ကြီးကြီးလေးတော့ဘုန်းကြီးခဏခဏပြောတယ်တရားဓမ္မတို့မျက်လုံးလေးဖွင့်လိုက်တဲ့အခါမမြင်ဘူးလားအဲ့မြင်မြင်မြင်စိတ်ကလေးတော့ပေါ်လာတယ်တော်တော်ကြတခုကြည့်လိုက်ပြန်တော့လေရှင်းလားမမြင်ဘူးလားအင်းပရမရသမီးကြည့်လိုက်တော့မြင်တယ်နောက်သားကြည့်လိုက်ကျန်ဒီမြင်မုံချင်းတူရဲ့လားအရင်စိတ်ကသမီးသားမြင်တယ်နောက်စိတ်ကအော်ဒါဖြင့်သားမြင်တဲ့စိတ်ကမချုပ်ပြက်ဖဲနေမယ်ဆိုရင်သမီးမြင်တဲ့စိတ်ကပေါ်ခွင့်မရဘူးအဲ့ဒီတည်းကသူတို့ဒီကဖြစ်ပြီးပြည့်တယ်ဆိုတာမသေးရဘူးလားအဲ့ဒါလေးလည်းမြင်နေဆိုရင်မြင်တဲ့စိတ်ကလေးကိုကိုယ်ခန္ဓာလှည့်တယ်ပြီးကိုယ်မျက်လုံးနဲ့ကြံလေးလှည့်တယ်ပြီးဩမြင်တဲ့စိတ်ကလေးဒီနေရာဖြစ်ဒီနေရာဖြစ်တာပါလားကြားတဲ့စိတ်ကလေးကနားထဲဖြစ်ပြီးနာတဲ့စိတ်ကလေးကနှာခေါင်းထဲဖြစ်ပြီးတော့စားတဲ့စိတ်ကလေးကနေရာထဲမှာဖြစ်ပြီးတော့ရားတဲ့ရံတဲ့စိတ်ကလေးကလည်းပေါ်ခြင်းနဲ့ကိုယ်ပေါ်မှာပေါ်ပြီးတကားလားပေါ်တဲ့နေရာပြည့်တယ်ကောင်းတဲ့ဒုက္ခဝိညာဉ်လေးကလည်းပေါ်ပြန်သူဒုက္ခစေဒုက္ခသတံကာဝိညာဏံဆိုတဲ့ကာဝိညာဉ်စိတ်ကလေးကလည်းကိုယ်ပေါ်မှာပေါ်ပြီးတော့နေရာရွှေ့ပြည့်သေးလားဒီနေရာမှာပြည့်တော့အဲဒီလိုတရားဓမ္မတွေကဒီအဋ္ဌင်္ဂမင်းစသမှုရင်းစအဋ္ဌင်္ဂမင်းစဆိုတာလေးဗရဏထားပြီကလည်းဖြစ်တဲ့ကလေးတော့ပြန်ခန္ဓာကိုယ်ဆက်လဲပေးကြအဲ့ဒါအမြင်မှန်ရအောင်လို့ပြောနေဒီပြည့်မြင်ပါလေတော့ဘယ်နဲ့ကြောင့်အမြင်မှန်ရတော့ဆိုလို့ရှိရင်ကိုယ်ကိုယ်ခန္ဓာကိုယ်ကြီးအနိစ္စကိုကိုမြင်တော့ကြောက်ကိုမြင်မှန်ပြီယောက်ျားမိန်းမမမြင်တော့ဘူးအဲ့ဒါနဲ့ဆိုကြပါဦးမမြင်တော့ဘူးတဲ့ကိုအနိစ္စကိုဒါဖြင့်ဒါဘက်နဲ့ဆိုကြပါဦးအင်းဒီကနေတက်သွားပြန်တော့ဖြစ်ပျက်တည်းဆုံးတော့နိဗ္ဗာန်မမြင်ဘူးလားအဲ့ဒီကြပြန်တယ်လည်းအမြင်မှန်မရဘူးလားအဲ့ဒါဒီကဖြစ်ပျက်အမြင်မှန်မရရင်ဟိုမှာဖြစ်ပျက်သုံးတဲ့အမြင်မှန်ကိုမရနိုင်ဘူးရှင်းရပါလားဒီကဖြစ်ပျက်ခန္ဓာကိုယ်တွေကအမြင်မှန်မှမရသေးခဲ့လို့ရှင်းရင်ဖြစ်ပျက်ဆုံးတဲ့အမြင်မှန်ကိုဒါကြောင့်ဒီဟာကိုရှေ့ပိုင်းကအမြင်မှန်လို့မှတ်ပါပေါ်ကြပါလားဒိုင်းဒါနဲ့ကုသဇဉ်ရန်ကရင်ပုဂ္ဂိုလ်က6ခေါ်တယ်နောက်ပုဂ္ဂိုလ်က9ခေါ်တယ်ချွင်းချက်တင်နဲ့အချွင်းချက်မရှိတာနဲ့ရင်ပုဂ္ဂိုလ်ကချွင်းချက်နဲ့ဟောတယ်နောက်ပုဂ္ဂိုလ်ကခန္ဓာ5ပါးသာရှိတယ်ဆိုပြီးကလည်းချွင်းချက်မရှိဟောတယ်တခြားစီဖြစ်နေပြီရှင်ပြလို့အမြင်မှန်ရတဲ့ပုဂ္ဂိုလ်များဘယ်ရှိသေးတုံးဖျားတတိတော်မရှိပါဘူး။ဟာဒီနားရှိတဲ့ဟိုဘက်နားရှိတယ်ကွာဆိုတော့ဘွားပြန်လာပဲတရားဓမ္မ။ဥဒိစ္စမြတ်တရားဓမ္မလို့နော်။ဓမ္မတန်ရှားရှိတယ်ဆိုတော့ပေါ်ကြ။ခဲတယ်နဲ့တတိယရဟန္တာကြီးသွားမေးလိုက်ရှင်ဗျာတဲ့။ကိစ္ဆာသန္ဓုခောဘောကိစ္ဆာသန္ဓုခောအာဟုသောပန္တိသက္ကနာသုဝိတ္တရာဟောဒီ။ဘယ်ရှင်ဗျာတို့အမြင်မှန်လေးနိဗ္ဗာန်ရတယ်အမြင်မှန်ကလေးတပည့်တော်အမိတ်ရှိပေးပါဗျာဘုဘုကွာตาကျင်းတာဘောဥရစရုံနာမဟာဗုဒ္ဓနာဆိုတော့ဓာတ်လေးပါတယ်ခေါ်လိုက်စရုံနာမဟာဝေရတော်ခေါ်အောင်သောဘိက္ခုစရုံနာမဟာဗုဒ္ဓနာအထင်မင်းစသမှုရင်းစအထင်မင်းစရတ္တဗုဒ္ဓံပဇာနာကြီးဓာတ်လေးပါတပါးပါဖြစ်ပြည့်မြင်ပြီးတာပါပဲအဲ့ဒါအမြင်မှန်ပဲလို့ခေါ်လိုက်ဥက္ကမောင်ကာနဲ့မနေဘူးလားအဲဥဇယံတော့သာနဲ့မနေဘူးလားဒါဖြင့်သူကရိမ့်မှမနေပြီပဲတရားဓမ္မတော့သူကဖြစ်ပြက်ပါနေကြကြီးပဲဖြစ်ပြက်ဂရိကထားဟောနေမပေါ်လာကြသေးဘူးလားဖြစ်ပြက်အဓိကဟာထားဟောနေတော့သူမှမသိလိုက်ပဲအဲ့တော့ကုသဇင်ဟာဥက္ကမောင်တဲခက်ပါလားပက္ခန္ဓာလို့ဖြစ်နေပြင်ပက္ခန္ဓာလိမ့်တတ်တယ်ကောက်တတ်တယ်ကြောတတ်တယ်သူများပေါ်မှာလူညံ့ဖူးတတ်တယ်ဆိုတော့ရောက်သောပုဂ္ဂိုလ်ကမင်းပကံကများတေကြောက်เสียကောင်းကွာလိန်တတ်တယ်ပြောတတ်တယ်လို့ဆိုတော့ငါလိန်သွားမအောင်ငါသတိနေနေမယ်လို့ပြောတော့အိုးမလိန်နိုင်သေးပါဘူးကွာရောက်တဲ့ဧည့်သည်ပဲရှိသေးသမင်းမှမစားသေးဘူးဆိုတော့သမင်းချက်ကြည့်ရဲ့ရိတ်နေပြီလားကဲလိန်ကွာဆိုတော့အိုးလိန်ပြီသမင်းကမစားပြီပေါ့ဘူးရိတ်ပြီလားဟိုကပြောတာပြောလိုက်တာဆိုတော့သမင်းမှမစားသေးပဲနဲ့ကွာမင်းငါစကားချာချေပြီပကန်းကပြောပြောရမယ်ဆိုတော့မဟုတ်သေးပါဘူးတမင်းလေးပါလေးစပြီးတော့ပြောတာပေါ့ကွာရိပ်မိကြဘယ်လိုလိန်သွားတော့မှခမခမစားဖို့လိန်သွားပြီအဲ့တော့ရုပ်လိန်လေလို့ဟောစောင့်နေတဲ့ဥစ္စာကို तू အသိသေးရဲ့လားတခြားသောအရသားကလေမသိတဲ့ခါကျတော့ရှင်ဘေဒကာရမတို့ဟောကလိန်တာကမှမသိဘူးဆိုတော့ရှင်ဖြင့်
သူကတိနဲ့ခါရကိုရောက်သေးရဲ့ဒီမှာလည်းဘုရုရှင်ကဘာပဲဟမ်အာရဏ6ပါးဟော5ပါးဟောဖြစ်ပြက်လို့ဘုရားကထည့်ညာနာတွေကဘာပါတာအဲ့တော့သူကနားမလည်သေးဘူးဆိုတော့လိန်ပိဒါတော့မသိသေးဘူးရင်းပြီလားလိန်ပိဒါတော့အဲ့တော့ဘုရုရှင်ခြူတယ်ဆိုတဲ့အိဗယ်ဥက္ကမပေါ်လားတကယ်ဆိုဘာပေါ်လားခြူတယ်ဘုရားကြည့်စား၆ပါးသောအာရဏလည်းဖြစ်ပြင်မြင်မှန်ပါပဲဆိုဖြစ်ပြက်ကလေးချုပ်ချုပ်ထားခန္ဓာ၅ပါးကိုလည်းဖြစ်ပြက်မြင်လို့ရှိရင်မှန်ပါပဲအဲဒါတရားဓမ္မတွေကချုပ်သေးလားဘာတွေ့သေးဘာမြင်ရမှာဖြစ်ပြက်မြင်ဘာဆိုရမှာအမြင်မှန်ရပြီဆိုတာသေချာပတ်ပါတော့သဘောပါကြဘုရားရှင်ကတော့ကျေတတ်ကြလားအဲလိန်မိတာကြောင့်မလိန်မှန်းသိတဲ့ပုဂ္ဂိုလ်မဟုတ်တဲ့အိဗယ်မရောက်ဘူးလားတဲထူတဲအရယ်ဆိုတဲ့အိဗယ်ကိုဆွေးရတင်ရောအတင်ခံရတော့မှာပဲကဲဒါနဲ့ရှင်ဘုရားကတော့လည်းကြည့်ပါဦး၄ပါးတဲ့၄ပါးတဲ့နဲ့နိဗ္ဗာန်ရောက်အနိဗ္ဗာန်သိဥသောအမြင်မှန်ကိုမဉဏ်နဲ့အမြင်မှန်ရတယ်ဆိုတော့တဲလည်းခက်ပါလားဥက္ကမကြီးဘယ်သူခက်နေတာလဲဟိုရဟန္တာကြီးတွေကခက်တာဟုတ်ကဲ့လားရဟန္တာကြီးတွေကတော့အမြင်မှန်ကြီးပြောချက်ဖြစ်ပြမြင်မြင်မှန်ပဲပါဘူးလားဒါနဲ့ဒကာဓမ္မရှားရှိပြီကလားအရှင်ဖျားလို့အမြင်မှန်ရတဲ့ပုဂ္ဂိုလ်များဘယ်အများရှိပါသေးလို့ဟိုနသွားဥပယန္တဘာရှိသေးတယ်ဘွားရတာဘယ်နှပါရှိအမောကစိုက်မယ်ဒီလူအမှန်ဖြစ်မှာမဟုတ်ဘူးအမောကစိုက်မှာလဲအမှန်ဖြစ်ဖို့မြင်သေးရတာဒါလိန်ပြီးတော့မှပြီးမှမသိသေးတဲ့လူဒိဋ္ဌိရောက်နေအတော်ဆိုးပါဘူးလားဒကာဓမ္မအဲဒီမှာလည်းဒကာဓမ္မတော့အနိစ္စဆိုတာဘယ်များနေပါလိမ့်မလို့ဆိုတော့ရတာလည်းအနိစ္စပဲကျုပ်မေ့သွားပြီဆိုတော့အရင်စိတ်ကလေးပြက်သွားတာပေါ့ဒါကြောင့်ကျုပ်တို့ပြန်အနိစ္စဆိုတော့မြင်သေးပါဘူးမခက်ပြီးကြတယ်ခင်ဗျားတို့လည်းခက်ပြီးမခက်သေးဘူးလားရတာလေးကဒီနေရာဖြစ်ပြီးနေရာပြောက်သွားတော့ဘာဆိုကြမလဲစားကြတဲ့စိတ်ကလေးကဒကာဓမ္မတို့စားတော့ရှိသေးရဲ့လားအဲ့ဒါစားကြတဲ့စိတ်ကလေးကအနိစ္စပဲမဟုတ်လားပရမစားတဲ့စိတ်ကလေးကလည်းဇွန်ကင်တဲ့ချိန်သူရှိသေးရဲ့။ဒါမရှိတော့စားတဲ့စိတ်ကလေးကဘာဆိုကြမလဲ။အဲ့ဒါလေးရှိနေတဲ့အတိုင်းတို့တို့ပြန်ဘုန်းကြီးတွေလည်းတရားနာနေတာကြားပြီ။ခန္ဓာကိုယ်ကြည့်ပါဆိုရဲတော့ကြည့်တာပဲ။မြင်ကိုမြင်သေးဘူး။ချက်ဘောခင်ဗျားတို့ကမြင်ကိုမမြင်သေးဘူးတဲ့။အနိစ္စတွေလည်းပုံနေတယ်။ဒါဖြင့်ခင်ဗျားတို့အကြောင်းကောင်းွယ်မျိုးထင်တယ်။ဒါပဲပြောစရာရှိတော့တဲ့။ရိပ်မိလား။ဘာမျိုးများဖြစ်နေရလဲ။အဲ့နဲ့ကြောင်းကောင်းွယ်တော့မလုပ်ကြနဲ့ဗျာကြောင်းကောင်းွယ်တော့မလုပ်ကြနဲ့အင်းနံလေးရုပ်ဆိုတဲ့နာမလည်းမကောင်းပါဘူးခဲတာပြင်ဒကာဓမ္မခန္ဓာကိုယ်ကြီးကအမြဲတမ်းပြက်နေတယ်ဆိုတာကိုကျင်납ပလားကဲဒကာဓမ္မစားကျင်လိုက်တာရေတောက်ချင်လိုက်တာဆိုကြပါစေရေတောက်ချင်လိုက်တာဟာရေတောက်ချင်ပြီးချုပ်သွားတာပဲရေတောက်လိုက်ရရဲ့လားကွာရအောင်ပါကိုဒကာဓမ္မအဲ့တော့ကောင်းချင်တဲ့စိတ်ကလေးဟာဖြည့်သေးရဲ့လားဘာခေါ်ကြမှာတဲ့အဲ့ဒါလေအနိစ္စဆိုတော့ကျုပ်အနိစ္စမမြင်သေးဘူးနောက်မလုံနဲ့တော့မလုံနဲ့ခင်ဗျားတို့ကအနိစ္စကမရှိလို့လားတဲ့ခင်ဗျားတို့ကမသိလို့လားဩဒါပြန်မရှိတာတဲ့မသိတာခက်ဆုံးပါလားခင်ဗျားတို့ကခုမှကြိုက်ပြီတော့ရိတ်နေလားတကယ်လေတရားဓမ္မတွေဒီကားလို့ဆိုလို့ချင်းမရှိတာလည်းမသိတာခက်ဆုံးပဲဆိုတဲ့ဥစ္စာဒီကားလို့ဆိုမရှိတာလည်းဒီနန်းကတ်နေတာပဲဒါလို့မသိတာခက်နောက်ချင်းဒီလိုမဟုတ်ကြပါနဲ့ဗျာဘုန်းကြီးလည်းနာမည်ပြက်ကုန်ရောမယ်ရိပ်မိကြပါလားမရှိတာနဲ့သိတာနဲ့ဖြင့်ကဲအောင်လုပ်ကြပါမရှိတာနဲ့မရှိတာနဲ့မသိတာခက်ဆုံးပြန်မလုပ်ပါနဲ့ရိပ်ပြီလားဒါကြောင့်မနဲ့လုပ်ကြမယ်မရှိတာနဲ့သိတာနဲ့ကဲအောင်လုပ်ပါမရှိတာလေးကိုသိပြီဒီဟာလေးမရှိတော့ဘူးမရှိတာနဲ့သိတာနဲ့မရှိတာနဲ့မသိတာနဲ့ဖြင့်မဖြစ်ပါရင်လေဆိုတော့ဘုရားလည်းနာမည်ပြက်လိမ့်မယ်ဘုရားဆိုတာအကုန်ပြီလို့ဘုံပြောထားတာခင်ဗျားတို့မသိတယ်နဲ့ဘုရားနာမည်ပြက်ရမယ်ဆိုတော့ကောင်းပါဦးမလားအမှန်တော့မဆိုးပါဘူးလားကဲရေတောက်ခြင်းနဲ့စိတ်ကလေးရေတောက်ရရဲ့လားကဲဒါဖြင့် तू ရှိသေးရဲ့လားရှိပါဘူးအဲမရှိတာကနေကျော်သိတာကအဲဒီလိုသွားပါကဲရေတောက်ခြင်းတော့ထားပြန်မိဆိုင်နေရာကတောက်ခြင်းတော့ထားပြန်တယ်ဆိုတော့ထားပြန်တဲ့စိတ်ကလေးကဒကာဓမ္မတို့ထားပြီးရှိသေးရဲ့လားမရှိတာကသိတာကအဲ့ဒီလိုကြည့်သွားတာခြေရောက်ကလေးကြွပြန်တော့ကြွတဲ့စိတ်ကလေးကတော့ဒကာဓမ္မကကြွပြီးရှိသေးရဲ့မရှိတာကဘာဆိုမလဲမသိတာကအဲ့ဒါလေးမသိလို့ရှိရင်မရှိတာကအနိစ္စမဖြစ်တော့ဘူး
မရှိတာလည်းမသိတာခဲ့လို့ခင်ဗျားတို့အပေတော်သွားပြီတော့ရှင်းမလားအမှန်မဆိုးပါဘူးလားအခုတော့ပြန်ရှင်းပါပြီနော်ကိုနှလုံးသွင်းလိုက်ရင်တဲ့တယ်မနေဘူးလားအေးဒါကြောင့်ခင်ဗျားတို့ကရဘိုးကစံဖန်တတ်တာဟုခက်လိုက်တဲ့ဖြစ်ချင်းရဘိုးကြတော့မှောင်နေတာစံဖန်တတ်တယ်ဒီသေးချာရှိတာကြတော့မဖန်တတ်ဘူးဆိုတော့တော့ခဲ့နေတာသိုးပါဘူးလားဒကာဓမ္မတွေသားနေမှာပြင်းနေတော့ခင်ဗျားတို့မရောမဖန်ဘူးလားဟုတ်ပြည်လာတော့မရအောင်ပန်းနေတယ်ဒီနေရာလေးဖြစ်ဒီနေရာလေးသေးတာတိုက်ရိုက်ကိုကျุလိုက်ရင်တိုက်ဆိုင်တွေ့တယ်အိဗယ်ကိုခင်ဗျားတို့မသိတာတော့ခက်ပါလေအဲဒီကရှိတော့ဖြင့်ညညီလဲအတွန်းလမခံတော့ဘူးဟာမရှိတာနဲ့မရှိတာနဲ့သိတာနဲ့ခက်အောင်လုပ်တော့မယ်ဘယ်လိုဆုံးမဲ့အချက်ကြောင့်သဘောပါကြခိုင်းတိုင်းသရုပ်ခရယန္တာသွားချက်ပါအောင်လို့ဒကာဓမ္မတို့ခင်ဗျားတို့အလုတ်ကလည်းသေးရဝတ္ထုလည်းပြောရမယ်ကိုခက်နေတာကိန်းကဓမ္မတို့ကုသဇဉ်ရံကရှာရှည်ပြီးသရုတ်ကရံကရှိသွားလိုက်ရှင်မယားတပည့်တော်တို့ရှင်မယားတို့နိဗ္ဗာန်မြင်တဲ့အမြင်မှာပြောစမ်းပါဦးဗျာအာရံတွေရှိသမှုတရားဓမ္မသဗ္ဗန္တံနိရောဓဓမ္မပေါ့ကွာကိုတော့သာရှင်းဖြစ်တဲ့အကုန်ရှိတယ်ကွာရံတွေရှိအလုံးစုံသောတရားတွေသမှုတရားဓမ္မဖြစ်ခြင်းသောရှိသဘောကြလားတန်သူဖြစ်ကြတဲ့ဘောကနိရောဓဓမ္မချုပ်ခြင်းသောပဲဖြစ်တဲ့ပဲရှိတယ်ကွာခန္ဓာရီအာရဏတိဓာတိတော့မပေါ်တော့ဘူးပေါ်ရဲ့လားအဲ့ဒီဖြစ်ပြမြင်အမြင်မှန်ပါပဲကွာသရုတ်ရရန်ကတောင်းမခံဘူးလားဟာဒီကိုတော့အခက်ဆုံးပုဂ္ဂိုလ်တွေကမသိဥပါသေးဒီကိုတော့ဘာမှမပါဘူးဟောကုသိုလ်ကခက်ကုန်ပြီကာရမတို့မခက်သေးဘူးလားအဲ့တော့ခင်ဗျားတို့လည်းဒီလိုပဲဘုန်းကြီးတွေတရားနာတာကြာလာဒီဘုန်းကြီးကလည်းဖြစ်ပြဟောတယ်စိတ်တို့လည်းမတွေ့သေးဘူးဆိုတော့မခက်ဘူးလားဒီကရှိဆရာလည်းနာမပြည့်စင်နဲ့ကိုယ်လည်းဆုံးလုံးကမဖြစ်စင်နဲ့ရင်းမိသလားဆရာကောကိုကောကိုလည်းစုံလုံးကမဖြစ်စီနဲ့သုတိတ္တကာလတရားဓမ္မတို့ပဲစိတ်ပေါ်ပေါ်မရှိဘူးမရှိဘူးသိအောင်လုပ်ပါဆိုတာကိုဖြင့်သတိပေးလိုက်ပါလေဒါပုရိသဉ္ဇဉ်ကတရားဓမ္မတို့ယန္တာဒီကိုယ်တော်လေးပါဟောတာအမှန်ကြီးပဲဆိုတာသဘောကျဒီကိုယ်တင့်နာမကိုယ်တော်ဟောတာလည်းဖြစ်ပြပါတာပဲဒုတိယကိုယ်တော်တတိယကိုယ်တော်သရုခကိုယ်တော်ဖြစ်ပြပါတာကိုမတူဘူးတဲ့သူတို့မြင်မုံရင်းမတူဘူးတဲ့ဒါပြန်နိဗ္ဗာန်မျိုးမျိုးရှိလိမ့်မယ်လို့သူယူခြင်းယူပြစ်လိမ့်မယ်အဲဒါကြောင့်ရှင်ဘုရားတို့နဲ့ဖြင့်မကျေနပ်နိုင်ဘူးဆိုပြီးဘုရားထံမေးလိုက်မှရှာကတော့ဖြေတယ်ဆိုတာမှတ်ပြီတော့လိမ့်မကြပါလားအဲဘုရားထံမေးပြီးဘုရားဖြေထုတ်တာလက်ပြမှနာကြ